Hello everyone, welcome to Easy Learning English channel. Today I want to talk about rain. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာဆိုရင်တော့မိုးနဲ့ပတ်သက်တဲ့အကြောင်းအရာလေးပြောကြမယ်။အခုဆိုရင်တော့မိုးရာသီလည်းဖြစ်တယ်။မိုးရွာတာနဲ့ပတ်သက်ပြီးတော့မှပြောလို့ရတဲ့စကားလုံးတွေအများကြီးရှိတယ်။မိုးရွာတာဆိုလို့ရှိရင်တော့ဒါဖွယ်ဖွယ်လေးရွာတာရှိတယ်။အရန်ကြီးတဲတာရှိတယ်။မိုးထစ်ချုံရွာတာရှိတယ်။နေရာကွက်ကြားရွာတာရှိတယ်။ဒီတော့မိုးနဲ့ပတ်သက်ပြီးတော့မှစကားလုံးတွေကြွကြွဝဝသုံးလို့ရအောင်လို့ဒီဗီဒီယိုမှာပြောပြပေးထားမှာပဲဖြစ်ပါတယ်။ဒီတော့ဒီဗီဒီယိုလေးကိုအစနဲ့အဆုံးထိကြည့်ပေးပါအောင်နော်။ဒါဆိုရင် let's get started. ကဲဟုတ်ပြီမိုးရာသီလည်းဖြစ်တယ်ဆိုတော့မိုးနဲ့ပတ်သက်တဲ့စကားလုံးလေးတွေပြောမယ်ဆိုလို့ရှင်တော့ဒါအကြောင်းအရာလေးလည်းတိုက်ဆိုင်မှာပေါ့နော်ပထမဆုံးအနေနဲ့ပြောပြပေးမှာက drizzling ဆိုတဲ့စကားလုံးကဘာနဲ့တူလဲဆိုတော့ very light rain နဲ့တူတယ်မိုးဖွယ်ဖွယ်လေးရွာတယ်ပေါ့နော်မိုးပပလေးရွာတယ်အဲ့လိုခါမျိုးမှာတော့ drizzling ကိုသုံးပါတယ်အပြင်မှာမိုးဖွယ်ဖွယ်ရွာနေတယ်ဆိုရင်တော့is drizzling outside လို့ပြောလို့ရပါတယ် drizzling မိုးဖွယ်ဖွယ်ရွာသည် very light rain အတူတူပါပဲ drizzling လို့သုံးပါတယ်မိုးဖွယ်ဖွယ်ရွာသည်ကဲအပြင်မှာပေါ့နော်ဒါရိုးရိုးမိုးပဲရွာတယ် normal ပေါ့နော်ပုံမှန်တိုင်းပဲရွာတယ်ဆိုလို့ရှိရင်တော့ raining လို့ပဲပြောပါတယ် is raining outsideအပြင်မှာမိုးရွာနေတယ်ဒီလို raining လို့ပဲသုံးမယ်ဆိုရင်တော့ဒါကပုံမှန်ရွာတဲ့မိုးကိုပြောတာဖြစ်ပါတယ်ပုံမှန်ရွာတဲ့မိုးဆိုရင်တော့ raining လို့ပဲပြောပါတယ် it's raining အဲ့ဒီလိုပြောမယ်ဆိုရင်တော့အားလုံးကသိပါတယ်ဒါကပုံမှန်ပဲပေါ့နော်ထီလေးပပပဲစောင်းသွားမယ်ဆိုလို့ရှိရင်ရတယ်ခဏကိုလည်းမရွှဲဘူးပေါ့နော်ဒီလိုခါမျိုးမှာတော့ raining လို့သုံးပါတယ်နောက်တစ်ခုကြည့်ရအောင် lashing ဆိုတာကတော့ very intense rain နဲ့အတူတူပါပဲသူကတော့ဘာကိုပြောရလဲဆိုရင်တော့အမြောက်အများရွာတာပေါ့နော်မိုးအရန်ရွာတယ်မိုးတွေအမြောက်အများရွာတယ်အမြောက်များဆိုရင်တော့ဒါစာစကားဆန်တော့မှာပေါ့နော်မိုးအရန်ရွာတာကိုပြောတာဖြစ်ပါတယ် lashing မိုးအမြောက်များရွာတယ်မိုးရန်ရွာတယ်ဒါကို lashing လို့သုံးလို့ရပါတယ် is lashing မိုးရန်ရွာနေတယ်ကဲမိုးနဲ့ပတ်သက်ပြီးတော့မှနောက်ထပ်စကားလုံးတစ်ခုကြည့်မယ်backing down ဒါပါလဲဆိုရင်တော့ very heavy နဲ့အတူတူပါပဲမိုးအရန်ရွာတယ် backing down the bucket ဆိုတာကရေပုံးကိုပြောတာပါ backing down ဆိုတော့ရေပုံးနဲ့တွန်ချလိုက်တယ်လို့ကိုမိုးတွေရွာတယ်ပေါ့နော်အရန်ကိုရွာတယ်အဲ့ဒီခါမျိုးမှာတော့ backing down ကိုသုံးလို့ရပါတယ်ဒါဆိုရင်တော့ very heavy rain နဲ့လည်းအတူတူပဲဖြစ်ပါတယ် backing down ပဲဖြစ်ပါတယ်နောက်တစ် phrase လေးတစ်ခုအားဆိုရင်တော့ raining cat and dog ဒါက idiom လေးဖြစ်ပါတယ် idiom အသုံးပေါ့နော် raining cat and dog ဒါကလည်း very heavy နဲ့အတူတူပါပဲမိုးအရန်ရွာတာကိုပြောတာပါပဲမိုးတွေအမြောက်အများဘောင်းနဲ့ကြတယ်ပေါ့နော်ဒါကို raining cat and dog လို့ခေါ်ပါတယ်ကျွတ်တဲ့ကြောင်ကဆိုလို့ရှိရင်တော့အမြဲတမ်းပေါ့နော်လိုက်ကိုက်ပြီးတော့မှပြေးနေကြတာပေါ့နော်အဲ့တော့မိုးတွေဘောင်းနဲ့ရွာလာတဲ့ခါမှာအားလုံးကလည်းဟိုပြေးတီပြေးနဲ့ပြေးရတယ်ပေါ့နော်အဲ့ဒါကိုပြောတာဖြစ်ပါတယ် idiom အသုံးလေးပါဒီ idiom အသုံးလေးကိုတော့18ရာစုကလေးကသုံးခဲ့ကြတာဖြစ်ပါတယ် raining cat and dog မိုးအမြောက်အများရွာသည်မိုးအရန်ရွာသည်နောက်တစ်ခုကတော့ pouring ပဲဖြစ်ပါတယ် pouring ဆိုတာကလည်း heavy rain ကိုပဲပြောတာဖြစ်ပါတယ်မိုးတွေအရန်ရွာတယ်အရန်သေးတယ်ပြီးတော့ပေါ်ကနေလောင်းချလိုက်တယ်လို့ရွာတယ်ဒါ backing down နဲ့လည်းတူပါတယ် pouring မိုးအလွန်သေးသည်မိုးအရန်ရွာသည်နောက်တစ် phrase လေးတစ်ခုအားဆိုရင်တော့မိုးနဲ့ပတ်သက်တာပါပဲ wet outside wet outside ဆိုတာကတော့ဘာကိုပြောရလဲဆိုရင် raining နဲ့အတူတူပါပဲ is raining outside ဆိုတာနဲ့အတူတူပါပဲအပြင်မှာမိုးရွာနေတယ်လို့ပြောတာပါပဲ wet ဆိုတာဆိုတယ်ပေါ့နော်အပြင်မှာဆိုနေတယ်အပြင်မှာမိုးရွာတယ်လို့ပြောတာ ਨੇ အတူတူပါပဲ wet outside ကဲနောက်ထပ်မိုးနဲ့ပတ်သက်ပြီးတော့မှစကားလုံးလေးတစ်ခုကြည့်လိုက်အောင် downpour ကဘာလဲဆိုရင် heavy rain မှာပဲဒါမဲ့သူက suddenly
Suddenly heavy rain. ရုတ်တရက်ရွာချလိုက်တဲ့မိုးရုတ်တရက်တဲချလိုက်တဲ့မိုးတခါတလေမှာမိုးอ่ะပေါ့နော်ဖြည်းဖြည်းလေးကနေပြီးတော့မှအရန်သိမ်းလာတာလည်းရှိရဲ့တခါတလေကြောက်လို့ရှိရင်သွားနေရင်လာနေနေပေါ့နော်ဝုန်းကနေရွာချလာတာမျိုးလည်းရှိရဲ့ဒီလိုခါမျိုးမှာဆိုရင်တော့ downpour ကိုသုံးလို့ရပါတယ်မိုးရန်သိမ်းတယ်ဒါပေမဲ့ရုတ်တရက်မိုးကတိတ်ထန်စွာရွာချလိုက်တယ် downpour ဟုတ်ပြီနောက်တစ်ကတော့ torrential rain ဆိုတဲ့စကားလုံးဖြစ်ပါတယ် torrential rain ဆိုတာကတော့တဟုန်ထိုးဒလဟောရွာတဲ့မိုးပဲစကားလုံးတွေသာ꿰သွားတာတကယ်တမ်းကတော့မိုးရမ်းသေးတာကိုပြောတာပါပဲ torrential rain ဒီစကားလုံးလေးကတော့ news channel တွေမှာ TV news တွေမှာဆိုလို့ရှိရင်တော့အမြဲတမ်းသုံးလို့ရှိတဲ့စကားလုံးဖြစ်ပါတယ် torrential rain မိုးဒလဟောရွာသည်တဟုန်ထိုးရွာလာသည်လို့အဓိပ္ပာယ်ရပါတယ် torrential rain နောက်တစ်စကားလုံးတစ်ခုကြည့်ပါ scattered shower ဒီစကားလုံးဟာဆိုရင်တော့မြန်မာနိုင်ငံကသူတွေဆိုလို့ရှိရင်တော့သိပါတယ်များသောအားဖြင့်ပေါ့နော်သတင်းကြေညာတဲ့ဌာနတွေမှာဆိုရင်ဒီစကားလုံးကိုသုံးတယ်နေရာကွက်ကြားမိုးရွာတယ် scattered ပေါ့နော်နေရာကွက်ကြားမိုးရွာသွန်းတာကိုပြောတာဖြစ်ပါတယ်တခါတလေမှာပေါ့နော်ဒီဘက်မှာရွာနေပေမဲ့ဟိုဘက်မရွာဘူးပေါ့နော်နီးနီးလေးတောင်မှတခါတလေမရွာတဲ့ခါမျိုးမှာဆိုရင်တော့ scattered rain လို့ခေါ်ပါတယ် on off rain လို့လည်းပြောလို့ရပါတယ် scattered shower နေရာကွက်ကြားမိုးရွာချသည်ကဲမိုးရာသီမှာမိုးတွေအရန်သဲထန်တဲ့အခါမှာပြောလေပြောတာရှိရဲ့ဖြက်လေဖြစ်တာရှိရဲ့နောက်ထပ်စကားလုံးတစ်ခုရှိပါသေးတယ်အဲ့ဒါကတော့ float ပဲဖြစ်ပါတယ် float overflowing water ပေါ့နော်flood ကတော့ဒါရေမြုပ်သွားတာကိုပြောတာဖြစ်ပါတယ်လမ်းတွေမှာအိမ်တွေမှာပေါ့နော်ရေတွေပြည့်ရှမ်းသွားပြီးရေတွေမြုပ်သွားပြီးဆိုတဲ့အခါမျိုးမှာဒီ float ဆိုတဲ့စကားလုံးကိုအသုံးပြုပါတယ် float overflowing water နဲ့အတူတူပါပဲရေတွေပြည့်ရှမ်းသည်ရေဖုံးလွှမ်းသွားသည်လို့အဓိပ္ပာယ်ရပါတယ် float နောက်တစ်ဒီစကားလုံးလေးကိုကြည့်ပါဦး soaked ဒါကြတော့ fully wet နဲ့အတူတူပါပဲတကူလုံးကိုဆွတ်သွားတဲ့အခါမျိုးမှာသုံးတာဖြစ်ပါတယ်ကိုကမိုးရေထဲမှာသွားလိုက်တယ်မိုးကနေပြီးပြန်လာတယ်ပေါ့နော်အဲ့ခါမှာကိုကလုံးဝကိုဆွတ်သွားတဲ့အခါမှာတော့ဒါကတော့ soaked လို့ပြောလို့ရပါတယ်တကူလုံးကိုဆွရွှဲသွားသည်ပေါ့နော် soaked မိုးရာသီမှာနောက်ထပ်ဖြစ်လေဖြစ်တာရှိရဲ့အမြဲတမ်းကြားနေရတာတစ်ခုရှိသေးတယ်အဲ့ဒါကတော့ a clap of thunder မိုးချင်းတန်ကိုပြောတာဖြစ်ပါတယ်မိုးချင်းတန်မှာ a clap of thunder မိုးချင်းတန်ဖြစ်ပါတယ်နောက်တစ်ခုကတော့မိုးချင်းတန်မလာခင်အရင်ဆုံးလာတဲ့ bolt of lightning ဆိုတာကတော့ flash of light နဲ့အတူတူပါပဲမိုးကြိုးလျှက်စီကိုပြောတာပါအားလုံးကလည်းတည်ပြီးသားဖြစ်မှာပါဘုံတုတာလေးပေါ့နော်မိုးကြိုးပြစ်တာနဲ့လက်စီလက်တာကတကယ်တော့တစ်ချိန်လေးမှာဖြစ်တယ်ဒါပေမဲ့အလင်းကအတန်ထပ်ပို့ပြီးတော့မှမြန်နဲ့လျင်မြန်တဲ့အတွက်ကြောင့်မလို့အလင်းရောင်ပေါ့နော်ဒီလက်စီကအရင်လာပြီးတော့မှမိုးချင်းတန်ကနောက်မှကြားရတာဖြစ်ပါတယ်အားလုံးလည်းတည်ပြီးသားဖြစ်မှာပါထည့်ပြီးတော့ပြပြပေးတာဖြစ်ပါတယ် bolt of lightning လျှက်စီမိုးကြိုးပဲဖြစ်ပါတယ်ဟုတ်ကဲ့ပါမိုးနဲ့ပတ်သက်ပြီးတော့မှပြောနေတာပေါ့နော်စကားလုံးလေးတွေအခုကတော့နောက်ဆုံးတစ်လုံးပဲဖြစ်ပါတယ်ဒါကတော့ဘာလဲဆိုရင်တော့ဒီမိုးရာသီမှာဆိုလို့ရှိရင်ရေတွေအရမ်းများတဲ့အခါမှာတခါတလေဖြစ်တတ်တယ်ကျမတို့စီမှာဆိုလို့ရှိရင်လေပို့ပြီးတော့အဖြစ်များတယ်ပေါ့နော်တချို့လမ်းတွေကလည်းဒါမြေသားလမ်းတွေရှိရဲဆိုတော့ muddy ပဲဖြစ်ပါတယ် muddy muddy short to the wet to the ဆိုရဲစကားလုံးလေးပဲဖြစ်ပါတယ်ဒါကလည်းမိုးရာသီမှာဆိုလို့ရှိရင်အမြဲတမ်းတွေ့နေရတဲ့စကားလုံးတစ်ခုဖြစ်ပါတယ်ရှင့်ကဲဒီကနေ့မှာပြပြပေးခဲ့တဲ့မိုးရာသီနဲ့ပတ်သက်တဲ့စကားလုံးလေးတွေအားဆိုရင်တော့အားလုံးအတွက်လည်းအသုံးဝင်မယ်လို့ထင်ပါတယ်တကယ်လို့ကိုကအင်္ဂလိပ်စာကိုလေ့လာပြီးတော့မှပြောတတ်ဖို့လေ့ကျင့်နေတဲ့သူတွေဆိုလို့ရှိရင်အခုကလည်းမိုးရာသီနဲ့ဆိုတော့ကွက်တီပါပဲဒီစကားလုံးလေးတွေထည့်ပြီးတော့မှပြောလို့ရပါတယ်ဟုတ်ကဲ့ပါရှင်ဒါဆိုရင်တော့နောက်ဗီဒီယိုကြမှာပြန်လေးပြီးတော့တွေ့ဆုံမယ်ဒီတော့ကျမတို့ရဲ့ channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးပါအောင်เนาะဒီဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင်လည်း like ပေးခဲ့ပေးပါအောင်ရှင်အားလုံးကျေးဇူးတင်ပါတယ်See you soon for another video. Bye bye.